My fists are unflinching! Get the ball, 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 get the
ဒီကမှာတော့ဒီကမှာဟဲရီသူအက်ဒီမီဒီဘိုင်ခင်းပြီးတော့အတင်းရွေးဝင်နိုင်တယ်ဆိုတော့မှာချက်ချင်းသူတို့ပဲဘက်ကနေပြပြရောက်လာပြီးတော့အာရန်ဝိုင်းပြီးတော့ကောင်းမှန်းနေကြားတယ်မှာဂျာဗန်ကင်းရဲ့တူပဲရူဘီဒီဒီဘောဆန်မရှိတော့မှာတိတ်တဲ့အဲ့တော့တောင်းမှာချက်ပြီးတော့ကတ်ကြားသေးပဲအဲ့တော့အေးဒီကတော့သူဟီးရိုကင်းပြီးတော့ပြန်ပြီးတော့ယူလိုက်အဲ့တော့ဒီဘက်ကနေရူဘီဒီဒီဘောဆန်မရှ
သိတော့မသိပါဘူးဆိုရင်နောက်မှာတည်းကနေတိုင်းဒီကောင်းတော့ရာပြီနောက်တက်ကဝီဝီဒီဂရီမန့်တက်ပြီးတော့အဲဒီမဲ့လိုက်ပြီးတော့နောက်မှာဆိုချက်ချင်းတော့ပဲပြုံးကဲ၃កောင်ရရှိလိုက်ပြီးတော့နောက်တက်မာဂျာတကောင်မှာပုတ်ပါသက်ဆွဲတိုင်းနေတယ်ဒေးကောင်သိသုံးသွားပြီးတော့ပဲဘလန့်တကောင်နဲ့ကြံတော့ဆိုတဲ့ကြောင့်တော့ဘလို့မဒီဖိုင်နာမှာလဲဂရန်ဖိုင်နယ်ချန်ပီယံပြုံးကဲပါပြီးတော့နောက်တက်တက်ပရဗက်ကင်းနဲ့ဒူဘက်ကင်းတော့အဆုံးသတ်ပြီးတော့ပဲ MPS Season 3 Grand Final Champion တော့ပါမင်းတော့ပဲဖြစ်ပါတယ်အဲ့တော့ဘာမင်းကတို့တော့အဆောင်ဆုံးပုံစံနဲ့3စီးဆိုတဲ့ရာလန်နဲ့တော့တင်းစတာနိုက်ကိုအဆုံးသတ်ပြီးတော့ပဲဒီ MPS Season 3မြန်မာရဲ့ချန်ပီယံပေါ့နော်ချန်ပီယံဟုတ်ကဲ့ရချင်ပါဘူးအဲ့တော့ဒါ N1 ကိုမြန်မာနိုင်ငံကိုသားပြုနေတဲ့တွားရောက်ရှင်ပြန်ပြီးတော့မြန်မာကုံဆောင်မဲ့တော့ဘာမင်းကိုတဲ့တော့လက်ကုံတန်လေးကြားချင်ပါတယ်โอเคအော်ဘာမင်းကိုတင်းနဲ့တူတဲ့အကောင်းဆုံးရှင်ပြန်ပေးသွားတဲ့တင်းဆိုင်တဲ့ဒီဘက်ကိုလည်းမကုန်တဲ့တိုင်းအားပေးပါမယ်။ဒီမှာ season 3ရဲ့ winner ဘာမင်းကို Let's go ကြရတဲ့အားရပါရကပ်ပြီးတော့ဂုဏ်ပြုရှိနေပေးပါဦးဘာမင်းစကောဖြစ်ပါလေ။